Minglava, Chapkani, Piani, Juzo, Barikamia, Titanic Muta, Nepanti Alau, Jagabi, Suraku, Shuniguru, Tibi Dava, Titimoha, Suyen, Timo Miobi, Nepanti Alau, T, Tuya Pomianugu, Chenoru, Amyama Piasato, Nige, Jayarabia, Taha, Yoshin Jolly, Pavari. Tipsin Pitonga Sunjin, Lutongaya, Lauji, Atatu, Pisa, Kayavari. Taha Dineti, a yapa, he John Lindu, ma bolly, but a sapimuri, de mama, so was on Pisin to cook a pier pawn ni zeba. T. John John, Titaniha, Dineti, Kababo Martin Shari, Demosin de ma pawn ni rabe, pierbari. Taguro Shuniguru, Alum Tibi Dava. Dinemaro Shuniguru, Madi de Ajago, Biobia, Bejanava. Shuniguru Mati Diranga, Titanin Pons and Loa Sinture, noted Timbona Sin, Jani Dirabe, Pierbari, Titimona Sin, Nameguru, Olympine, Brenton Nilo Name, Pitaribia, Titimori Hart, Titanilauto, Achiniri, Masu, Gabi Mele, Kangong Kerelule, Piolu, Majabau, Ari Kalari Donga, Ari Timori Hankapa, Achizon, Timo Sin, Wingeraba, Blue Sin, Wumba, Tru Dega, the Zingaro, Salapi, Don Suequin, Jagevari. ဒီအသုံးပြုခွင့်ရရှိခဲ့တာပါကဲသူတို့ရဲ့တမိုင်းကိုဆက်ရရင်တမောရီကိုအိုလံပစ်အတန်းစားတမုတ်တရာဖြန်အိုရှန်လိုင်းနာစထရီလိုခေါ်ပါတယ်ပထမဆုံးတင်မောကအမ်အက်စ်အိုလံပစ်တင်မောပဲဖြစ်ပါတယ်သူမကတော့၆900ရှစ်ဒီဇင်ဘာမှာစတင်ဆောက်လုပ်ခဲ့တာမို့လို့တိုက်တနစ်ထက်3လောက်ဆောရဲလို့သတ်မှတ်နိုင်နေပြစောင်းတာကတော့ဘဲလ်ဖတ်မှာဆောက်လုပ်ခဲ့တာပါအဲဒီကာလာရီမှာတော့တင်မောရဲ့ပိုင်ရှင
ုံတင်မောစင်ရဲ့ဝင်ခဲ့ပြီး Olympic က IS Mauritania တင်မောတိဆောက်ပြီးမှပဲအမြန်ဆုံးတင်မောလိုင်းနာမည်ကိုသူတို့ပြန်ရခဲ့တာဖြစ်ပါတယ်ဒါပေမဲ့အများစုထင်နေတဲ့အတိုင်းအချို့ကတော့မဟုတ်ခဲ့ပြန်ပါဘူး Olympic အတန်းစားတင်မောတွေဟာအမြန်ဆုံးတင်မောတွေတော့မဟုတ်ဘူးဗျဒါအပြင်သူတို့ကိုစောက်ကလေးကအမြန်ဆုံးတင်မောဖြစ်အောင်လူကိုစောက်လုပ်ခဲ့တာမျိုးမဟုတ်ပါဘူးအဓိကရည်ရွယ်ချက်ကတော့အကြီးဆုံးတင်မောဖြစ်ရမယ်ဇင်ခံတင်မောဖြစ်ရမယ်တတောင်တတာနဲ့ခရီးသွားလာနိုင်တဲ့တင်မောတွေဖြစ်ဖို့ကိုရည်ရွယ်ခဲ့တာပါ။ဒါကြောင့်မို့လို့အတ္တလန္တိတ်သမုဒ္ဒရာဖြတ်ပြေးဆွဲတဲ့ရေချောင်းလိုင်းတွေမှာအမြန်ဆုံးတင်မောဖြစ်စစ်ရင်းဟာ1929လောက်အထိမော်ရီတီနာတင်မောနဲ့ပဲစံချိန်တင်နေခဲ့တာပဲဖြစ်ပါတယ်။ White Star Line အနည်းနဲ့ကတော့စုစုပေါင်းတန်ချိန်4000ကျော်တဲ့ပထမဆုံးတင်မောအဖြစ်တည်ဆောက်ဖို့အပြင်ဒီလိုအများပြားတီဆောက်ဖို့ဟာတကယ်တမ်းကြတော့ငွေရေးကြေးအရာတိတ်များပါတယ်ဒီလိုကြီးမားလာတဲ့ငွေရေးကြေး project တွေကိုဘသူကပေးနေတာလဲအမေရိကန်ကငွေရေးကြေးနဲ့ပတ်သက်ရင်တထေးဖြစ်တဲ့ JP Morgan ကဒီအတွက်ထုတ်ချေးပေးခဲ့တာပါသူဟာအချမ်းသာဆုံးနဲ့ဩဇာအရှိဆုံးဘဏ်လုံငန်းရှင်တဦးဖြစ်ပါတယ်သူက1902ခုနှစ်မှာ White Star Line ကိုတိုက်ရိုက်မဟုတ်ဘဲတွယ်ဝိုက်တဲ့နီးနဲ့ဝယ်ယူခဲ့သူပါအဲ့ဒီအထိကတော့ပြဿနာမရှိသေးပါဘူးโอลิมปิกဟာ1910အောက်တိုဘာ20ရက်နေ့မှာစတင်ပြီးရေချပြေးဆွဲပါတယ် White Star Line ရဲ့ထုံးစံအတိုင်းပဲတင်မောင်းရေမချခင်အထိအခမ်းအနားလုံးဝမလုပ်ခဲ့ဘူးဗျနောက်လာပေါင်းများစွာအထိလုံသားတွေဟာတင်မောင်းခွန်ကြီးတဲကိုတင်မောင်းပုံပေါ်လာအောင်တဖြည်းဖြည်းတိဆောက်ခဲ့ကြရတာပါအားလုံးတိဆောက်ပြီးတဲ့အချိန်ကြာမှသာအိုလံပစ်ဟာပထမဆုံးခရီးစဉ်ကိုဆောက်တန်ကနေနယူးယောက်ကိုထွက်ခဲ့ပါတယ်အချိန်ကတော့1917ဇွန်လ21ရက်နေ့မှာပဲဖြစ်ပါတယ်ဒီပထမဆုံးခရီးစဉ်ဟာတကဘာလုံးကဂျာနယ်တွေနဲ့လူတို့ရဲ့စိတ်ဝင်စားရကိုခံခဲ့ရပါတယ်။နယူးယောက်မြို့တစ်မြို့တည်းမှာပဲလူတောင်းကနန်းလောက်အထိဟာဆိုရင်အဲ့ဒီဒုံကကဘာပေါ်မှာအကြီးဆုံးစည်ရင်းဝင်တဲ့တင်မောကြီးကိုကြည့်ဖို့တော့လာရောက်ကြတယ်ဗျ။ဒီနမကျော်တင်မောကြီးစတင်ပြေးဆွဲပြီး3လပဲကြာတဲ့အချိန်1917စက်တင်ဘာ20ရက်အရောက်မှာတော့စစ်တင်မောကြီးတစ်စင်းဖြစ်တဲ့ HMS Hopkins နဲ့ဝင်တိုက်မိပါတယ်အဲ့ဒီဒုံကတင်မောရဲ့မာလိန်မူဟာကပ္ပတိန်စမစ်ဆိုသူဖြစ်ပါတယ်ဒါဟာတင်မော20ဘေးချင်းရှင်ရက်ခဲတာကနေဖြစ်ပွားခဲ့တာပါဒါကလည်းတင်မောပူကြီးတဲ့ Olympic ရဲ့ဆွဲအားကြောင့်ဝင်ဆောင်ခဲ့တာဖြစ်နိုင်ပါတယ်အဲ့ဒီဒုံကစစ်တင်မောတစ်စင်းဖြစ်တဲ့ Hopkins ရဲ့ကိုထဲဟာကျန်တဲ့တင်မောတွေကိုဝင်ဆောင်ဖို့အတွက်ပုံစံထုတ်ထားတာဖြစ်တဲ့အတွက်ကြောင့် Olympic ရဲ့ကိုထဲမှာအပေါက်ကြီးကြီးဖြစ်သွားခဲ့ရတယ်ဗျဒါကြောင့်ပဲရေလုံကန်းနှခန်းအထိကိုရေဝင်သွားခဲ့ပါတယ်ဒီလိုရေလုံခန်းတွေကြောင့်ပဲတင်မောဟာရှီအောက်ကိုမြုံမသွားခဲ့ပါဘူးအဲ့ဒီဖြစ်ရကြောင့်လုပ်ငန်းအနေနဲ့အမြတ်ထွက်ခဲ့တယ်လို့ပဲပြောဆိုခြင်းပါတယ်ဘာလို့လဲဆိုတော့အဲ့ဒီတင်မောဟာဘယ်တော့မှမမြုံနိုင်ဘူးဆိုတဲ့ဂုဏ်သိက္ခာကိုရရှိသွားခဲ့လို့ပဲဖြစ်ပါတယ်အဲ့ဒီနောက်မှာတော့အဲ့ဒီတင်မောကို3လလောက်အထိငွေပမာဏကြီးကြီးအကုန်ကျခံပြင်ဆင်ခဲ့ကြရတယ်ဗျဒ
ဒီပြင်စင်နေတဲ့အချိန်မှာပဲတိုက်တန်နစ်ကနောက်ဆုံးအဆင့်ဆောက်လုပ်မှုကိုရောက်ရှိနေပါပြီတိုက်တန်နစ်ဟာလည်းပဲဆောက်လုပ်မှုမှာအတော်လေးနောက်ကျနေခဲ့တာမျိုးရှိပါတယ်ဘာကြောင့်နောက်ကျခဲ့တဲ့ဆိုတာကိုတော့ဒီနေ့အထိဘသူမှအပြေရှားလို့မရသေးဘူးဗျဖြစ်တဲ့တော်ဝင်ရှိတက်ကတော့အနိုင်ပေးခဲ့တဲ့အတွက်ဝိုင်းစတာလိုင်းဟာအိုလံပစ်ကိုပြင်ဖို့စရိတ်ကိုကိုဗနာကိုစိုက်ထုတ်လိုက
ရှိနိုင်တဲ့အမြတ်ငွေတွေနဲ့အတူတူလောက်ကိုဖြစ်သွားခဲ့ပါတယ်။ နောက်ပိုင်းစုံစမ်းမှုတွေအရာကပတိန်စမီးရဲ့အမလုံးဝမရှိခဲ့ပါဘူး။ဒါကြောင့်မလို့သူ့ကိုယုံကြည်နားလည်မှုပေးတဲ့အနေနဲ့နောက်ထပ်သင်္ဘောအသစ်တစ်စင်းဖြစ်တဲ့တိုက်တန်နစ်ရဲ့ပထမဆုံးခရီးစဉ်မှာသူ့ကိုတာဝန်ပေးလိုက်ပါတယ်။ကောလာဟာလာအရာသူအနာမယူခင်ဒါဟာသူ့ရဲ့နောက်ဆုံးခရီးစဉ်လို့သူပြောခဲ့တယ်လို့သိရတယ်ဗျာ။သူပြောခဲ့တဲ့အတိုင်းပါပဲ။ဒီခရီးဟာသူ့ရဲ့တကယ်နောက
Timon at two Tonkoya Sunny Ebe Sangama, Lipa Nimyo be Quelon Gea Sharibia, Timon at two Nimyo Dwadu Duigaro to the out him Hobau, Ari Donga a Chaki de Tongayaba, Nimyo be Quelon Gearaba, Ari Donga, Timobo Paladu Aloye, Conase Yaga Nola or Tigo Shivari, Dago Sunday Solo Donga Soy, Stalin Bounted the Dama, Tan Taha, Jeneke Pusan at Doyen, Dola Tan, Tiangazi Lauti, Gonja Gerabia, Tila Gonja can disau carry Titaneha, Newa Domacha, Tigimabe, Dudiamia, Why Star Lie. पितना पिके या शावारे Olympic heart, Sitimone Take, Donga de Jay, Titanim Nimio Donga de Jay, Titana Chichi Mama Go, Demola in a Yinsign Lai Javari, Titanipsim Chitonga Soy, Olympic ha, Eglango Piambi Susuban Kilomita, Koya, Donzella, Wire Niama, Shawni Rava, Timon Nimio Nidia, Chapi Chaku, Shangebi, Chachin Cabo, Piana, Gabi Mele, a Chamami Dobuya, Shinadu Alongo, Keze Yuri, Gabi de Chamaro, Eight Demoha. Titanin Nimio Deniaco, Shaupo, Kilomita Diaco, Zela, Tigo, Kiyima, Luni, Gerabia. Tari appears, Shinchan, Jiturego, Keze, Bogule, Olympic Cabringa, Lamakan, Gevabu, Palonesu, Ramuto, Gere, Titanin, Bonesan, to Nauta, Timotas, Yolara, Mulu, Trogo, Tapu, Koshim, Duma, Lae, Jamam, Hobulu, Tinjaluba. Titanin, Mubiri, a Chemaro, Olympia, Piani, a Kinshin, a Patate Longan, Cinema, Tuta, Lan, Gerebia. I know not a good at the cool, a Dwema, the South Damio, Kure, Eriago, Kanka, on Pulo Damio, a Taka, Liliza, Lazen, Taman, Tura, Muri, Lola, Gevari, Aladu, Bozango, a Britannia, Boma, Pulo, K, Derebia, Tugana, the Amuse, Olympia, Atanza, Timo, Pibari. I don't know, I demoha, solo zebe, she dirava, Tilumu tutamuri, pillow kebi mele, no paimaro, comuni anine, loaku name piatua kevari, arajamulube, no painetu, a shama, kiidega, temija dobabu, tabie, rogoya salima, pramagabase, pilare to a jingo demo, takai muri, ane a shilavari, arajome, kiide regale, machine dobia mubia, nekone a chemaro, five star laiha, olampico, pogliga by longa, a pie, piesuera gani, jana, laijavari. Tanguya Sanga Mila Maro, Timori Shabalari at Wachao, Tongue Yitaha, Olympico, Tongue Yita Sitiri, Tesambu atwa, Chosue Lai Charibia, Aritwa Aritimoha, Sendam Pounda, Amyautwe, Litama Kunilama, Amyautwe, Tassin, Libari, Aritimoboma, Siti Chotano, Tesambi, Tritrakine, Ashame Mire Pile, Tidarigo, Sitiri, Tesam Pusam, Pige, Javari, Tuya Tinshadon Kalari Garo, Chamaye Bojao Nimio Kare, Pienditimo, Pobnika Gashinjan Yeketu, Tonsan Lijao Longo, Keze Gere Achime Pidebia, Daha, Tokuya Sanga Autuba Dianima, Pikeraba. Ari Kalaga, Jama Yibodu, Shanga Kimbo Sura, Mimian Sansan, Mounin Bulu, Ape Mele, Ari Donga, Kapdeha, Lu Tonsan Lioku, Kebu to a Timoku, Achanji Jabi, Keze Gerebia, Ari Dragita Ye. A Pitinago, Kange Yashavari, Pintuikara, Tru Lumurigo, Ketin Gere, Timokabdengo, Sutase Chimimimi, Gombu Kevari. Kalipoli type was in Pide a Che, Shakoya Sachakune Maro, Olampeha, Kanira Sipaya, Chosuarago, Takan Jabiamari, Kanira Gaheli Fat, Nova Scotia Gani, Bidengo, Tatu Pureniama, Tato Mari, Nobi Timoboma, Chajong Chacha, Tosiriba, Tolai Javari, Aritimo Amianone, a USago, Januri Wikwea Kao, Alu Lo Sound like Dabe, Pidevia, Arino Heli Fagani, Ingalango Sidiri Macha Kanate Sound Jama, Name Chide Adwa Jong, Dine Kemaro, Heli Fama, Olympic Garden, Olympic Hall Community Sare, Name Kemone Ha Soye, Aritimongo, Aswe Pupi, Pitarabe, Pibare.
ตะคู่ชื่อดากาเฮลิฟัคคาโอลิมปิกเนี่ยสู่ดาดีตะเนียเรเนี่ยสะสะมุชื่อดาบ่ဟုတ်ပါဘူးเฮลิฟัคคาไททานิกမြုပ်တဲ့နေရာနဲ့ကီလိုမီတာ1200လောက်ပဲဝေးပါတယ်ဒါပြင်နောက်ပိုင်းမှာရင်းနှီးကွယ်လွန်ခဲ့တဲ့အလောင်းတွေကိုအဲ့ဒီမှာတွေ့ရှိခဲ့တဲ့အတွက်ကြောင့်ကွယ်လွန်သူမိသားစုတွေကိုခေါ်ယူပြီးအတိပြုတ်သတ်မှတ်စေကမြုပ်နှံပေးခဲ့တာမျိုးတွေရှိခဲ့ပါတယ် အဲ့ဒါကြောင့်မလို့ဟယ်လီဖတ်ဟာတိုက်တနစ်ရဲ့ကွယ်လွန်သူအတော်များများရဲ့နောက်ဆုံးခိုးနားရအရက်လည်းဖြစ်ခဲ့တာဗျတိုက်တနစ်ကကွယ်လွန်သူ150လောက်ဟာဆိုရင်အဲ့ဒီမှာပြုံးနှံပေးခဲ့ကြပါတယ်အဲ့ဒီဒေကလူတွေမှာတော့ဂျွန်တောင်ဆင်ဆိုတဲ့လူတစ်ယောက်ပါပါတယ် အဲ့ဒီလူဟာ1990ရုပ်ရှင်မှာလီယိုနာໂດတရုတ်ဆောင်ခဲ့တဲ့ဇက်ကောင်ရဲ့နာမည်ပဲဖြစ်ပါတယ်တကယ်လူကအပြင်မှာရှိခဲ့ပါတယ် ထိုးစပ်ဇက်ကောင်တကောင်တာဖြစ်ပါတယ်ချက်နဲ့ဇလန်အတီးကြတော့လည်းမဟုတ်ပြန်ပါဘူးသူကတမောပေါ်ကမီးထိုးသူတစ်ယောက်ဖြစ်ပါတယ်သူရဲ့အုတ်ဂူမှာတော့ဂျက်ဘလုတ်ရေးထားတဲ့အတွက်ကြောင့်ရုပ်ရှင်ဝါဒနာရှင်တွေကတော့လီယိုနာໂດရဲ့ဇက်ကောင်လို့ထင်ခဲ့ကြတယ်ဗျအဲ့ဒါကြောင့်မို့လို့ပဲသူရဲ့အုတ်ဂူဟာတိုက်တနစ်ရဲ့ကွယ်လွန်ခဲ့သူတွေအားလုံးမှာလာရောက်ကြီးစုအခမ်းအနားဆု
American Nangan ha Sitego Bawin La Gera Mulu Olympic Halebe, America City Amya Piago, Uyoba Sigo Pusong Pige Jabia Mari. The Tonguya Sashimaro, Jama Yebo de Zenga, Olympico, Bipo, Change, Bime, Troma Petanat Kushi, Atuachama Aumian Geva, U, Tajamulu Olympico, Diu Bosi, Amyan Pietuabi Sauta Keredo, Dijango Timole Nimio Duagevari. ဒီလိုရရင်နဲ့ဆုံးပြချက်ကြောင့်သူဟာနောက်ပိုင်းယူနိုက်တက်ကင်မ်တန်ရဲ့စစ်ဘက်ဆိုင်ရာစုတစိပ်ဖြစ်တဲ့ဒီအက်အိုစုတစိပ်ကိုချင်းမြင့်ကျင်ခံခဲ့ရရပြစစ်ကလာတခြားလုံးအိုလံပစ်ဟာစစ်တင်းတဲ့အရတားစုစုပေါင်း 1936 Simon Mego, Dolan Tongwen, Eddie Essay Binego, Yoncha like Jarebia, Olympicaro, Sichi P. Jama, Nemeji Timo Pikabi, Kide Tombong Yazago, Adelani, the Modia Pia Lanjoma, Posan Pige, Bibabi, Erima, Tuya Powderi, Dega, Charlie Chaplin, Edwin Mindaruba, Bowing Gavari. Tabima Olympia at Dansaha, Muichi Yapitana Pikabi now, Beroma, Nalampia Matu Nine Dobubia, Timo Comni Netro Timoriha, Siwa Pika Galarima. A chinchin lapion, lalue, Yaucha Murigu, Machakana Kangea Shavari, Titimorigu Pinsign Gere, White Star Liha, Nelson Truyep Jamber Pitte, Conrak Line, Puvampo, the Botu like Jayarabia, Ara Jamulube, Eric Comriha, Pidding a Soyata, Akunguri Yashi Duavari, Tilotimo Comri in a coup, Bouncer Light Dani, I am as Queen with Lumio, now Tetimo Atidri, Tamapopo Lari at Duajau, Shintimoriha, Soje, Kimimirobe, Kinaujala, Gavari, Eric Chimabe, Olampiha, now Song Kajamazo.
မေဆန်အားမှာတော့သူဟာနယူးယောက်စစ်ကမ်းကိုဝင်ဖို့အတွက်လမ်းပြတင်မောတစ်စင်းနဲ့ဝင်တိုက်ခဲ့ပြီးအဲ့ဒီတင်မောနင်းမြုပ်သွားခဲ့ရပြဒီဝင်တိုက်ခဲ့မှုကြောင့်ရှေ့ဆုံးကလမ်းပြတဲ့တင်မောကတင်မောသာ၁၂ဦးအနက်9ဦးကွယ်လွန်ခဲ့ရပါတယ်အဲ့ဒီဖြစ်စဉ်ဖြစ်ပြီးနောက်တစ်နေ့အကြာထောက်ကွေးရ39ကအိပင်900ရဲ့နေမှာတော့အိုလံပစ်ဟာနယူးယောက်ကနေပြည်တွင်းကိုနောက်ဆုံးအကြိမ်အ
गे रे अचे गाने नसा अचा मारो तुमको अना पे बो अचे चौला गे भाभी तुमने तु फे खे चारा गारो तुरु पेम्बे फिखेरे मोरियो तीनिया फे बा तुम्हें पोगलिका खी से गाला दौ लौमा तुमा हा खी दे बाउली दें तौनाउी पुसाउ गेरा मोलू दाहा नया खुन जाऊ लाउ अदल तमौदे याऊ फेसोए गेरा बे फे बा तुमा खी ने गेरे खी से गारो किलोमीटर नेतमाउी गो गेरा बे फे बा खमिया होके बा खमिया ढाका सूनी गुरु मती देरे तदने पौसू तेमोन से अचाऊ तेस पी द्वारा बे फे बा टीवी ने पत्ता भी दजों खु फेसवा लू सेनो कौनमा गुदा अचाउ लंगे लाइबा खमिया चिशु आबे चारे दो चेजु अठू तें शि बा।